အားလုံးပဲမင်္ဂလာပါလို့ဒီနေ့တော့ပေါ့နော် electro တွေဒီ deep learning မှာရှိရဲ့နောက်ဆုံး course ကဟာလေးကိုလည်းလုပ်သွားကြမယ်ပေါ့နော်နာနော်ဒီဟာလေး space okay ဒီမှာဆိုရင်ပေါ့နော်ဒီအခုလို့ဆို electro ဒီအခုဒီ sequential model ထဲမှာပေါ့နော်ဒီ time series တွေနဲ့ပတ်သက်ပြီးတော့တုံးချတဲ့ recurrent neural network နဲ့ပတ်သက်ပြီးလေ့လာနေတာပေါ့နော်အရင်ဘက်ကဆိုရင်သူ့ရဲ့ notation တွေကိုလည်းလေ့လာပြီးသွားပြီသူ့ရဲ့ပေါ့နော် simple ဒီမှာဆိုရင်ဒီပုံစံမျိုးလေးပေါ့သူ့ရဲ့ဒီလို simple architecture လေးဘယ်လိုရှိတယ်ဗာလဲပေါ့နော် A ကဘာကိုပြောတာလဲလို့ Y ကဘာကိုပြောအဲ့ဒီပုံစံမျိုးလေးပေါ့နော်သူ့ရဲ့ notation လေးကိုလည်းလေ့လာပြီးသွားပြီပေါ့နော်ပြီးတော့သူ့ရဲ့ကောင်းကျိုးတွေဆိုးကျိုးတွေလည်းနည်းနည်းတော့ကြည့်ခဲ့ပေါ့နော်အများကြီးတော့မဟုတ်ပြီးတော့သူ့မှာ type တွေအမျိုးမျိုးရှိတယ်ပေါ့နော်ဒီဟာလေး one to one ရှိတဲ့ကိစ္စတွေ one to many ရှိတဲ့ကိစ္စတွေ one to one ဆိုတော့မှသုံးတာလဲ one to many ဆိုတော့မှသုံးတာဒါကတော့သူ input နဲ့ output ပေါ်မူတည်ပြီးတော့ပေါ့နော်အဲ့လိုမျိုးလုပ်တာတွေလည်းရှိတယ်ပေါ့ပြီးတော့ဒီမှာကြည့်မယ်ဆိုတော့ဒါသူ့ရဲ့ application area တွေပေါ့နော်တချို့တွေက machine translation မှာသုံးတာတွေရှိနေဒီနေ့ entity တွေဘက်တွေသုံးတာတွေလည်းရှိတယ်ပေါ့နော်ဒါအရင်ဘက်ကလည်းဆိုတွေပြောခဲ့ကြတဲ့ဟာလေးပေါ့နော်ဒီ loss function ဘယ်လိုတွက်တာလဲသူကဒီမှာလည်းဆိုတော့ time series ပုံစံမျိုးလေးဖြစ်တာဖြစ်တဲ့အတွက်ဒီ time ဆိုရင်ဒီ t စကလုံးကအရင်ပါနေပေါ့နော်အဲ့လိုပုံစံမျိုးဒီဟာလေး temporal လို့လည်းခေါ်တယ် time လို့လည်းခေါ်တဲ့ပုံစံမျိုးလေးပေါ့ဒီ verb program လုပ်တဲ့ခါကျရင်လည်း time ဆိုတဲ့ဘက်တာကိုတုံးချတဲ့ဟာလေးကိုလည်းနောက်နည်းနည်းထည့်စေချင်တယ်ပေါ့နော်ဒီ RNN ပါလာပြီးဆိုရင်ဒီ time series ဆိုတဲ့စကားလုံးလေးလည်းမျက်စိနဲ့မြင်စေချင်ပါတယ်လို့သူကကြတော့ sequential တိုင်းအဲ့လိုဆိုသွားတာကြတော့ပေါ့နော်အဲ့လိုပုံစံမျိုးအဲ့လိုဆိုမနေ့ကဒီဟာတွေအကုန်လုံးတော့ပြီးသွားပြီပေါ့နော်တချို့ဟာလေးတော့နားတော့မလဲသေးဘူးခေါင်းတော့ရှုံနေတယ်အရင်တော့ခေါင်းမစားသေးနဲ့ပေါ့နော်တဖြည်းဖြည်းနဲ့ဒါလေးအခုချိန်မှာပထမဆုံး first time ထိတာဖြစ်တယ်အခုမှပထမဆုံးလာပြီးလာထိမိတာဖြစ်တဲ့အတွက်တော့များတော့နားမလဲသေးဘူးပေါ့နော်အဲ့လိုဆိုတော့အတိုင်းပဲဆက်သွားကြအောင်လို့ဒီဟာရတော့လည်းဆိုကထနာမြင်ဘူးတဲ့ဟာလေးပေါ့နော်ဒီ attention ဒီ performance activation function နဲ့ပတ်သက်ပြီးတော့သုံးခဲ့ရတဲ့ဟာတွေအဲ့လိုဆိုတော့ဒီနေ့ဒီ vanishing နဲ့ exploding gradient descent နဲ့ပတ်သက်တာပေါ့အဲ့လိုဆိုပုံမှန်တော့လေ့လာခဲ့ဘူးတယ်ပေါ့နော်သူမှာ method တွေ solve လုပ်တဲ့ method တွေရှိတယ်ဒါပေမဲ့ဒီ ANN မှာဘယ်လိုများသူ solve လုပ်သွားကြမလဲပေါ့နော် vanishing ပတ်သက်တဲ့ဟာလေးကိုတစ်ချက်နားထောင်ကြည့်အောင်ပေါ့နော်သူဘယ်လိုလုပ်မလဲဆိုတာလေးနော်6 minute ကြော်လေးပဲဆိုတော့တူတူနားထောင်ကြည့်အောင်လို့ You've learned about how RNNs work and how they can be applied to problems like name entity recognition as well as to language modeling. And you saw how backpropagation can be used to train an RNN. It turns out that one of the problems with the basic RNN algorithm is that it runs into vanishing gradient problems. Let's discuss that, and in the next few videos we'll talk about some solutions that will help to address this problem. So you've seen pictures of RNNs that look like this, and let's take a language modeling example. Let's say you see this sentence, the cat which already ate and maybe already ate a bunch of food that was delicious, was full. And so to be consistent is because cat is singular, it should be the cat was, whereas it was the cats which already ate a bunch of food, was delicious, and the apples and pears and so on were full. So to be consistent, it should be cat was or cats were. And this is one example of when language can have very long-term dependencies, where a word that is much earlier can affect what needs to come much later in the sentence. But it turns out the basic RNN we've seen so far is not very good at capturing very long-term dependencies. To explain why, you might remember from our early discussions of training very deep neural networks that we talked about the vanishing gradients problem. So if this is a very, very deep neural network, say 100 layers or even much deeper, then you would carry out forward prop from left to right and then back prop. And we said that if this is a very deep neural network, then the gradient from this output Y will have a very hard time propagating back to affect the weights of these earlier layers, to affect the computations of the earlier layers. And for an RNN, we have a similar problem. You have forward prop going from left to right, and then back prop going from right to left. And it can be quite difficult because of the same vanishing gradients problem for the outputs or the errors associated with the later time steps to affect the computations that are earlier. And so in practice, what this means is it might be difficult to get the neural network to realize that it needs to memorize to just see a singular noun or a plural noun so that later on in the sequence it can generate either was or were, depending on whether it was singular or plural. And notice that in English, this stuff in the middle
could be arbitrarily long, right? So you might need to memorize the singular plural for a very long time before you get to use that bit of information. So because of this problem, the basic RNN model has many local influences, meaning that the output y hat 3 is mainly influenced by values close to y hat 3. And a value here is mainly influenced by inputs that are somewhat close. And it's difficult for the output here to be strongly influenced by an input that was very early in the sequence. And this is because whatever the output is, whether discarded right, discarded wrong, it's just very difficult for the error to backpropagate all the way to the beginning of the sequence, and therefore to modify how the neural network is doing computations earlier in the sequence. So this is a weakness of the basic RNN algorithm, one which we'll start to address in the next few videos. But if we don't address it, then RNNs tend not to be very good at capturing long-range dependencies. And even though this discussion has focused on vanishing gradients, you will remember when we're talking about very deep neural networks that we also talked about exploding gradients, where doing backprop, the gradients should not just decrease exponentially, they might also increase exponentially with the number of layers you go through. It turns out that vanishing gradients tends to be the bigger problem with training RNNs, although when exploding gradients happens, it can be catastrophic because the exponentially large gradients can cause your parameters to become so large that your neural network parameters get really messed up. So it turns out that exploding gradients are easier to spot because the parameters just blow up, and you might often see NANs or not numbers, meaning results of numerical overflow in your neural network computation. And if you do see exploding gradients, one solution to that is to apply gradient clipping. And what that really means, all that means is look at your gradient vectors, and if it is bigger than some threshold, rescale some of your gradient vectors so that it's not too big, so that it's clipped according to some maximum value. So if you see exploding gradients, if your derivatives do explode, or you see NANs, just apply gradient clipping. And that's a relatively robust solution that will take care of exploding gradients. But vanishing gradients is much harder to solve, and it will be the subject of the next few videos. So to summarize, in an earlier course, you saw how if you're training a very deep neural network, you can run into vanishing gradient or exploding gradient problems where the derivative either decreases exponentially or grows exponentially as a function of the number of layers. And an RNN, say an RNN processing data over 1,000 time steps or over 10,000 time steps, that's basically a 1,000 layer or a 10,000 layer neural network. And so it too runs into these types of problems. Exploding gradients, you could sort of address by just using gradient clipping, but vanishing gradients will take more work to address. So what we'll do in the next video is talk about GRUs, gradient recurrent units, which is a very effective solution for addressing the vanishing gradient problem and will allow your neural network to capture much longer range dependencies. So let's go on to the next video. You've learned ဒီမှာပေါ့နော်ခဏလေးတယောက်လောက်ပဲကြည့်ပြီးကျန်တော့တယ်ပေါ့နော်ဒီမှာ LSD ထားမိတာပေါ့သူပြောတဲ့စကားလုံးလေးပထမဆုံးဒီ problem ကလည်းဆိုကြည့်မယ်ဆိုရင် language model ဆိုတဲ့ဟာလေးကိုပေါ့နော်ပထမဆုံး language model ဆိုတဲ့ဟာကပုံမှန်လည်းဆိုလေးလာနေကြဟာနဲ့မတူဘူးပေါ့နော်လို့ဆိုပထမဆုံး language model ဆိုတာဘာလဲဆိုတာပုံမှန်ဆိုလည်းစဉ်းစားတာမသိဘူးပေါ့နော် language model ဆိုတာသူပြောတော့ပြောနေတာ language model မှာတုံးနေဆိုတော့ language model နဲ့ပတ်သက်နည်းနည်းလေးပေါ့ကြည့်အောင်ဘာတွေတုံးလဲဆိုတဲ့ဟာမျိုးပေါ့နော်language ကို language နဲ့မှာပေါ့နော် LAN is language model where language model MODL language model ကဘာကိုပြောတဲ့ပုံစံမျိုးလဲတစ်ချက်ပေါ့နော်နည်းနည်းဒီဟာရကြ language model ကိုသိရလူလည်းရှိမယ်မသိရလူလည်းရှိမယ်ပေါ့နော်ဒီလဲဆိုအရင်ပတ်ဗီဒီယိုမှာလဲသူ language model ကြောင်းသူခဏပြောသွားတယ်ပေါ့နော်အဲ့မဲ့ language model ကဘာကိုပြောတာလဲဆိုတော့ဒီတစ်ချက်အကြမ်းမြင်ပေါ့နော်ဘာလဲဆိုတော့သိအောင်statistical language model is probability distribution ဒီခုနအဲ့ဒါဒီမှာ sequence of word လို့ပြောတာဖြစ်တဲ့အတွက်ခုနကဆိုရင်သူဒီ vocabulary ဆိုတဲ့စကားလုံးမမိလားမသိဘူးအရင်တော့မှဆို vocabulary list တွေရှိပါရောလားအဲ့မှာဆိုရင်သူ probability ဘယ်လောက်ရှိတယ်ဟုတ်တယ်ဟုတ်ဒီစကားလုံးပြီးသွားရင်အဲ့စကားလုံးရဲ့နောက်ရှေ့မှာပါတဲ့စကားလုံးက probability ဘယ်လောက်ရှိမလဲဆိုတော့ဘာလဲဆိုတော့မြန်တွက်နေတဲ့သဘောလေးပေါ့နော်အဲ့ပုံစံမျိုးလေးအဲ့ဒါဆို image ဘက်ကိုပို့သွားအောင် mix ရပုံမြင်လာအောင်လို့လေ
သူကဗာ language model ဆိုတာဘာကြီးလဲပေါ့နော်အဲ့လေတိမှာခြားဘယ်လိုပြောမလဲဒီသူ့ရဲ့ဖြစ်နိုင်တယ်ဘယ်လောက်ရှိလဲပါတယ်အဲ့လိုပုံစံမျိုးပဲပို့သွားတာပို့ပြီးတော့အဆင်ပြေမယ်လို့မြင်တယ်ပေါ့နော်နားလေဒီနေ့မျက်စိရမြင်လာအောင်လို့ဒီဟာလေးကနည်းနည်းရှုပ်တယ်ဒီဟာလေးဆိုပိုအဆင်ပြေ language model ဆိုတာဘာလဲဆိုတာလဲဆိုတော့လုံးဝအုံတော့တယ်လုံးဝရှင်းအောင်ကြည့်မယ်ဆိုရင်ပေါ့နော် let's say ကိုကဒီ network ကဒီစကားလုံး၄လုံးကိုအရင်ဆုံးမြင်လိုက်တယ်ပေါ့နော်ဒီစကားလုံးမြင်ပြီးတော့ဒီနောက်ဆုံးအဲ့ဒီမြင်ပြီးတဲ့မှာဒီစကားလုံးလေးဖြစ်နိုင်တယ်ဘယ်လောက်ရှိလဲ probability ကိုတွက်တယ်ပုံစံမျိုးလေးပေါ့နော်ဘယ်လောက်ရှိလဲဆိုတာကိုအဲ့လိုဆိုတွက်တယ်ပေါ့နော်ခါကျရင်ဒီကအဖြေမှန်လည်းရှိမယ်အဖြေဒါက supervise ဖြစ်တဲ့အတွက်ပေါ့နော်သူအဖြေမှန်ရှိမယ်ဆိုတဲ့သဘောမှရှိတယ်ဒီစကလုံးလေးကဒီမှာဒီစကလုံးလေးမြင်ဒီမှာတော့ဒီစကလုံးလေးဖြစ်နိုင်ခြေအများဆုံးရှိရမယ်ဆိုတော့အဲ့ဒါဆို expect လုပ်ထားတဲ့ပုံစံမျိုးပေါ့နော်ပို့ပြီးတော့ဖြစ်နိုင်ခြေများတဲ့ပုံစံမျိုးအဲ့လိုမျိုးလုံးဝပုံစံလေးထားရဆိုတဲ့ပုံမျိုးလေးဒီမှာဆိုလည်းဒီတိုင်းပဲပေါ့နော်ဒီစကလုံးလေးဆိုဒီ dot is chasing ဆိုတာမြင်ပြီးတော့ဘာကို chase ပါလဲအဲ့ဒါမျိုးကိုက Isabel အများကြီးပေးပြီးသွားရင်ကြည့်မယ်ဆိုတော့ dot ကဘာကို chase လဲကတ်ကို chase အဲ့လိုပုံစံမျိုးလေးပေါ့နော်ဒီစကလုံးလေးမြင်ပြီးသွားရင်ဒီနောက်ကစကလုံးကိုလိုက် print လုပ်တဲ့ပုံစံမျိုးလေးပို့ပြီးတော့သွားရဲဆိုတဲ့ဘောလေးပေါ့နော်ဒီဟာကြတော့သူကကိုအရင်ကစနစ်တစ်ခုပေးလိုက်တယ်ပြီးတော့ဖြစ်လာတဲ့ဟာနောက်ဆုံးတစ်ခုကိုဘာလဲဆိုတော့ပြန်ပြီးလိုက်ရှာရဆိုတဲ့ဘောလေးပေါ့အဲ့လိုမျိုးဟာလေးပုံများတယ်ပေါ့နော်ဒီမှာဆိုရင်လည်း Isabel နည်းနည်းကြည့်မယ်ဆိုရင်လည်းဒီလိုမျိုးပေါ့ဒီဘက်တွေသွားအဲ့လိုမျိုးဒီစကလုံးလေးကိုမြင်ပြီးတော့ဘယ်လိုသွားလဲပုံစံမျိုးဒီဟောင်းကတို့ပြီးနောက်ဒီဟောင်းကတလုံးတွေ့ပြီးဆိုရင်ယူရဖြစ်နိုင်တယ်အများဆုံးဖြစ်တဲ့ဆိုတဲ့သဘောပေါ့နော်တခြားစကလုံးလည်းဖြစ်နိုင်တယ်ဒါပေမဲ့အများဆုံးဖြစ်နိုင်တာယူဆွဲစကလုံးတွေအများဆုံးဖြစ်နိုင်တဲ့ဆိုတဲ့သဘောပေါ့နော်ဒါကအဲ့လိုမျိုးသူကဒီ next sequence မှာရှိတဲ့စကလုံးတွေသူကလုံးဝ predict လုပ်နေပုံစံမျိုးလေးပို့သွားတယ်ပေါ့နော်ဒါအကြမ်းမြင့်အနေနဲ့ဒီ language model ဆိုတာကိုပြန်ကြည့်ရဆိုတဲ့သဘောပေါ့ဒီမှာဆိုရင် sorry စာလေးထိပါဒီမှာဆိုရင်ဒီနော်ဒီ electric zone ကပြဿနာနဲ့ရှာနေဟုတ်လားဒီမှာဆိုရင်သူကဒီမှာဒီစကလုံးလေးကြည့်မယ်ဆိုရင်ပေါ့နော်ဒီကတ်ကဒီလိုဒီစနစ်တစ်ခုလုံးကြည့်မယ်ဆိုရင်ဒီ was ဖြစ်တဲ့ဟာနဲ့ပေါ့နော်ဒီလိုမျိုး cast ရဲ့ s ပိုင်းဆို where ဖြစ်တဲ့ဟာပေါ့နော်ဒီဟာလေးဘယ်လိုမျိုး decide လုပ်မလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးဒီမှာနည်းနည်းလေးရှင်းပြရဆိုတဲ့သဘောလေးပေါ့ဘာလို့ဆိုတော့သူဒီမှာ Isabel အနေနဲ့ပြောမယ်ဆိုရင်အဲ့ဆို RNN ရဲ့ architecture ဒီမှာ100 layer 100လောက်ရှိရလို့မြင်လိုက်ပြောတဲ့ပုံစံမျိုးပေါ့နော် layer 100လောက်ရှိနေဆိုတဲ့သဘောပေါ့အဲ့လိုမျိုးဆိုရင်ဒီစကလုံးလေးက well ဖြစ်တယ်ဆိုတဲ့စကလုံးလေးကိုတကယ်ဒီ model ကို pass through လုပ်တဲ့ခါမျိုးကြရင်ပေါ့နော်သူရဲ့ influence ကဒီစကလုံးအမှန်ဆိုသူရဲ့တကယ်ပုံမှန်အဲ့ဒါဆို human အနေနဲ့ကြည့်မယ်ဆိုရင် S ပိုင်းဒီမှာ well ဖြစ်တယ်ဆိုတာဒါသူ့ရဲ့တကယ် influence ကဒီစကလုံးက influence ရှိတာပေါ့နော်ဒါ verb တို့ဘာလို့လဲကြည့်မယ်ဆိုရင်အများကြီးဆိုအနောက်မှာ well ထည့်တာဝယ်ထည့်တာအဲ့လိုပုံစံမျိုးတွေသွားတာဒါလူတွေနဲ့တော့သိတယ်ပေါ့နော်ဒီနောက်အနေနဲ့ကြည့်မယ်ဆိုသူဘယ်လိုသိနိုင်ပါမလားပေါ့ဒီမှာဆိုကြည့်ပါအောင်သူဒီစကလုံးကိုသူ predict လုပ်မယ်ဆိုသူ့ရဲ့အနီးဆက်ဆုံးဒီစကလုံးတွေပဲသူပို့ပြီးတော့ influence ဆိုတဲ့စကလုံးကိုသုံးသွားတယ်ပေါ့နော်အဲ့ပို့ပြီးတော့အသုံးချမယ်ပေါ့နော်ဒီကစကလုံးတွေနဲ့ဆိုင်ဆိုတော့အဲ့ဒါဒီဟာလေးကို back program လုပ်သွား forward pass သွားမယ်ပြီးမှ backward ပြန်သွားမယ်အဲ့လိုမျိုးလုပ်သွားတဲ့ခါကျရင်သူကသူ့ရဲ့ဒီဘက်ဒီ layer ဟာသူ့ influence ကဒီသူ့ရဲ့ဒီအနီးနားမှာရှိတဲ့ဟာတွေကပို့ပြီးတော့ influence ရှိရဆိုတဲ့စကလုံးပေါ့နော်ပို့ပြီးတော့သူ့ကိုပြောမယ်သူ့ကိုပို့ပြီးတော့ weight အားပို့ရောက်စေတဲ့သဘောလေးပေါ့အဲ့လိုသဘောမျိုးသူပြောသွားတာအဲ့လိုမျိုးဆိုတော့သူကဘာဖြစ်လာလဲဆိုတော့ဒီအဲ့လိုမျိုးတွေပေါ့နော်ဒီစကလုံးလေးအခုဒီမှာဆိုလည်းသူဒီလုံးကိုပြောတာဆိုတာအမှန်တော့ဒီစကလုံးလေးတွေပြောနော်ဒီ sentence မှာရှိတယ်ဒီဟာကို well ဖြစ်တာကို predict လုပ်ဖို့ဆိုရင်ဒီအနားလေးမှာရှိတဲ့ဟာတွေသူကဦးစားထားတယ်ဆိုတဲ့သဘောပေါ့နော်အမှန်တော့အဲ့ဒါဖြစ်တဲ့ဆိုတဲ့သဘောလေးကိုသူကပြောချင်တာအဲ့လိုမျိုးဆိုတော့ဗာပြဿနာတက်လာနေလဲဆိုတော့ဒီ gradient vanish ဖြစ်တဲ့ဟာရဲ့ဒီ explode ဖြစ်တဲ့ဟာပြဿနာမျိုးတက်လာနိုင်နေဆိုတဲ့အထားလေးကိုသူပြောသွားတယ်ပေါ့နော်သူကဒီ explode ဖြစ်တာတိတ်ပြီးတော့ပြဿနာမရှိဘူးပေါ့နော်ဒါက explode ဖြစ်တယ်ဆိုရင် तू ကဒီ clipping သုံးပြီးတော့ကိုက clipping သုံးတယ်ဆိုတော့ click ကိုသိရမယ် paper click တွေမြင်ဘူးလားမသိဘူးဒီလိုမျိုးဒီအဒီကကြော်သွားရင်ငါနဲ့ဒီအောက်ပဲတက်ချိုးတစ်ခုထားရဲဆိုတော့ let's say ကွာ Isabel နဲ့ပြောရမယ်ဆိုရင်ကိုယ့်ရဲ့ဒီ weight value တွေက1 2 3 4 5 5ထက်6ဖြစ်လာရင်ငါ9အောက်ပဲနဲ့ငါထည့်သွင်းတယ်အဲ့လိုပုံစံမျိုးပေါ့နော်ညနေ6ပဲဖြစ်100ဖြစ်နေငါနဲ့9အထိပဲအများဆုံးသွားတယ်အဲ့လိုမျိုးလုပ်တာဒါ vanishing ကို stop လုပ်လိုက်တာလွယ်တယ်ပေါ့နော် clip လုပ်လိုက်ဆိုတာဒီမှာဆိုလည်းသူ Isabel လေးနဲ့ပေးထားတယ်ပေါ့နော်အဲ့လိုစမ်းကြည့်နေ clipping လုပ်လို့ဆိုတဲ့သဘောလေးဒီတိုင်းလေးပဲတည်တာသူဒီ value တန်လက်ခံတယ်မဲ့သူလုံးဝဒီ maximum threshold တစ်ခု maximum value တစ်ခုကိုရောက်လာပြီဆိုတာနဲ့ပေါ့နော်အဲ့ဒါလည်းဆိုဒီသူ့ရဲ့ဒီ maximum value ပဲပေးတော့မယ်တခြားတော့1000ဖြစ်လုပ်ခဲ့ပေါ့နော် human side တော့အဲ့လိုမျိုးလုပ်လိုက်တဲ့ process လေးကဒါကိုသူ့ကိုဘာခေါ်လဲဆိုတော့ clipping လုပ်လိုက်ဆိုတဲ့သဘောလေးပေါ့နော်ဒီမှာဆိုရင်ဒီ vanishing gradient from ဘာဖြစ်လို့ခဏဖြစ်လာလဲဆိုတော့ဆိုတော့ဒီမှာ long term dependency ဆိုတဲ့ဟာကို capture လုပ်ဖို့ခက်တယ်ဆိုတဲ့သဘောလေးပေါ့သူက long term dependency ဆိုတဲ့စကားလုံးကဒီမှာ influence လို့လည်းပြောလို့ရတယ်ပေါ့နော်ဒီစကားလုံးတွေကနောက်စကားလုံးကိုဘယ်လောက် influence ဖြစ်နိုင်မလဲဒီမှာဆိုရင်ကြည့်မယ်ဆိုရင်ပေါ့နော်ဒီမှာလည်းအဓိက influence ကဒီဟာဆိုရင်ကြည့်မယ်ဆိုရင်ကွာဒီအဲ့ဒါ where ဖြစ်ဖို့ဆိုရင်သူ့ရဲ့အဓိကလုံးဝ dependency ရှိတဲ့စကားလုံးကဒီ cast s ပါနေဒီ cast ကဖြစ်ရမှာဟုတ်တယ်ဟုတ်ဒါပေမဲ့ English sentence မှာတွေကတော်တော်များများဒီလိုအရှိကြီးသူကရှိချင်တာရှိမယ်ကွာဒါပေမဲ့ RNN နဲ့ကြည့်မယ်ဆိုရင်သူက number ပဲ calculate လုပ်မှာလေလို့ဆိုတော့သူကဘယ်ဟာကသူက
များတော့ influence ပေးတဲ့ဟာတွေသူသိမှလည်းမဟုတ်မသိကောင်းလည်းမသိနိုင်အဲ့လိုမျိုးပုံစံမျိုးတွေပေါက်နေဘူးအဲ့လိုမျိုးဆိုအဲ့လိုမျိုးနေရာမျိုး long dependency ပေါ့နော်အိုးလာကိုမှာဟာကို depend လုပ်ရမယ့်ဟာမျိုးဖြစ်လာပြီဆိုရင် तू ကအဲ့မှာပြဿနာတက်ပါလေရောဆိုတဲ့သဘောလေးကိုပြောထားတယ်ပေါ့နော်နည်းနည်းရှင်းကြလားမသိအဲ့ဒါနားလဲသူတို့တော့ပြန်ရှင်းပေးတာပဲနည်းနည်းရှုပ်လားဘယ်လိုမြင်လဲဘယ်ဟာလေးကိုနည်းနည်းပိုရှုပ်တယ်ထင်လဲပြောကြပါအဲ့ဒါဒီ link လေးကိုလည်းပြီးရင်ဒီ chat box လေးမှာပို့ပေးလိုက်မယ်ဒီဟာလေးတော်တော်လေးတော့ကောင်းတယ်ပေါ့နော်လဲစခဏဖတ်ကြည့်နေရသူအရန်နည်းနည်း summarize တော့လုပ်ပေးတယ်ပေါ့နော်ဘယ်လိုဟာမျိုးလေးခါကျအဲ့လိုဆိုတော့ဒီ team မျိုး network ဖြစ်လာတဲ့ခါကြာရင်ပေါ့နော်တော်တော်များများကြတော့ဒီ layer တွေအများကြီးဖြစ်လာတယ်လေပေါ့နော်ဒီ information loss ဖြစ်တဲ့ဟာတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ဆိုတဲ့သဘောလေးပေါ့နော်အဲ့လိုဆိုရင်အဲ့နဲ့ပတ်သက်ပြီးဘယ်လိုဖြစ်ရှင်းမလဲအဲ့ဒီ vanish ဖြစ်နေတဲ့ vanish ဖြစ်တယ်ဆိုတာဒါလုံးဝ0နဲ့ကတ်သွားတယ်ဆိုတဲ့သဘောလေးကိုပို့ပြောတာပေါ့နော် export ဖြစ်သွားတယ်ဆိုတာလုံးဝကြီးနံပါတ်ရန်ကြီးသွားတယ်ဆိုတဲ့သဘောကိုပြောချင်တာဒီ weight value တွေလေးပြောပါရောလားဟုတ်တယ်ဟုတ်ဒီ weight မှာလဲဆိုရင်တော့ဆိုရင်သူ့မှာမှတ်တော့မှတ်ပြီးတော့ဗောနော်အများကြီးရှိပါရောလေကိစ္စတွေပါလဲလို့တော့အဓိကအဲ့ဒီ weight value တွေကတစ်ပြည့်0နဲ့ကတ်ပြီဆိုရင်သူကလုံးဝ weight ကဒီ0ရွက်ဖြစ်နေဘာမှသုံးချတော့ပုံလို့ဖြစ်သွားမယ်လေဒါပေမဲ့အရင်နံပါတ်ကြီးနေလဲကိုယ်လုံးဝဒီ NAN ပဲဖြစ်နေတယ်ဒါအရင်မကောင်းဘူးပေါ့နော်ကွန်ပျူတာ NAN ဖြစ်တယ်ဆိုတဲ့သဘောတရားအမှန်ဆို not a number ဆိုတာဒီကိုဒီ information ကိုဒီကွန်ပျူတာလုံးက not understand အရင်ကြီးသွားလို့ not understand ဖြစ်သွားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုပုံစံမျိုးလေးပြောတာအဲ့ဒီခုနက link ဒီ link လေးကိုဒီ chat box လေးမှာပို့ထားတယ်လို့တစ်ချက်ဝင်ကြည့်လို့ရပါတယ်လို့ဒီ zoom chat ထဲမှာနော်နည်းနည်းနားလေကြလားအဲ့ရှင်းပြတာပဲနည်းနည်းလေးဘယ်လိုမြင်လဲဘယ်ဟာလေးရှုပ်နေလဲပြောကြည့်ပါအောင်တော့ခါလေးအဆင်ပြေလားအတန်လေးပြန်လုပ်ကြပါစကားပြောကြအောင်အဲ့တယောက်လေးပြောမောတယ်ပေါ့နော်အဲ့ပြေးတယ်နားလေတယ်မမောပဲလက်ချစ်သွားပြီကြည်လုံးဝအမအားပေးတယ်အဲ့လိုချားလို့လုံးဝငြိမ်နေကြတယ်စိတ်ကောက်တယ်စားတာပါတခြားလူကအဆင်ပြေကြလားမောင်လေးညီမလေးရင်ထူးလို့ပါတော့အဆင်ပြေလားနည်းနည်းရှုပ်နေတာရှိအဲ့ဆိုဒီ notation တွေခဏမေ့ထားအောင်ကွာဆိုတော့အရန်ရှုပ်သွားမှာဆိုလဲဒီ layer တွေတိတ်ပြီးမထည့်ပြောချင်တော့အဓိကသူအဓိကဒီ lecture တစ်ခုလုံးမှာသူဘာကိုပြောချင်လဲဆိုတော့ဒီ dependency ကိစ္စဒီ cell နဲ့ကြောင်းကိုကြည့်နေဆိုရင်ပေါ့နော်ဒီကြောင်းကအဲ့ဒါဆို human အနေနဲ့ဆိုရင်ဘယ်ငနဲ့ကြည့်လိုက်ရင်ဒီဟာလေးကတ်အနေကင်းဖြစ်တဲ့အတွက်ဒီမှာ west ဖြစ်တဲ့ where ဖြစ်ဒါ grammar rule တွေပေါ့ပြောရမယ်ဆိုဟုတ်တယ်ဟုတ်ဒါပေမဲ့ဒီ west နဲ့ where ဖြစ်တဲ့ဟာဘယ်ဟာကိုပဲ depend လုပ်နေလဲဆိုတော့ဒီစကားလုံးတစ်ခုပဲ depend လုပ်တာဟုတ်တယ်ဟုတ်အဲ့လိုဆိုတော့ဒီကြားထဲမှာအများကြီးဖြစ်လာဖြစ်တဲ့တခါကျရင်ကွာသူဒီဟာဘယ်ဟာကိုဘယ်လိုလုပ်မှမသိ machine ဆိုတော့မသိကောင်းမသိဖြစ်နိုင်တယ်ပေါ့နော်ပုံမှန်ဆိုရင်ဒီအဲ့ဆိုဒီ forward pass သွားတာတွေ backward pass သွားတာတွေတော်တော်များသူ့ရဲ့ဒီ layer ကို influence အများဆုံးဖြစ်နိုင်တာဒီဘက်နား layer ရဲ့ဒီဘက်နား layer ပဲလေဟုတ်တယ်သူနဲ့အနီးကပ်မှာရှိတဲ့ layer တွေပို့ပြီးသူ influence ပိုများတယ်ပေါ့နော်ပို့ပြီး depend ဖြစ်တယ်ပုံစံမျိုးလေးပြောတာအဲ့လိုမျိုးဆိုတခါကျရင်မထင်မှတ်ပဲနဲ့လို့ vanish ဖြစ်တာဖြစ်နိုင်တယ် export ဖြစ်တာလည်းဖြစ်နိုင်တယ်ဆိုတဲ့သဘောလေးသူပြောသွားတယ်ပေါ့နော် okay မောင်လေးတထုံးဆိုရင်အဆင်ပြေလားမောင်လေးဟုတ်ပြေးပါတယ်ပြေးပါတယ်အဲ့လိုဆိုဆရာကြီးမရှိဘူးဆိုတော့သိခံပါတော့အဲ့ဒါလည်းနည်းနည်းတက်တယ်လို့နံပါတ်တယ်လို့နဲ့တော့ပြောနေတာပါပဲဒီခုန link လေးဖွင့်လို့ရလားအဲ့ဒါလေတော်တော်လေးမစိုးဒီဟာလေးဝင်ဖတ်ကြည့်နေတော်တော်လေးမစိုးဒီဟာလေးတော်တော်လေးမိုက်တယ်တလားသူပြောတဲ့စကားလုံးလေးလေပုံမှန်တာမန်လူနဲ့နားလေရလွယ်တယ်ပေါ့နော်တချို့ဟာလေးခုနခါကျရင်အဲ့လိုမျိုးဒီအရန် exponentially ဆိုတာသိတဲ့အတိုင်းလုံးဝသကုံပေါ့နော်လုံးဝအချိန်နဲ့အဲ့လိုမျိုးခါကျဒါကြတော့ number ကို compute လုပ်နေတာဖြစ်တော့လေခါကျရင်ကိုကဒီအရန်ကိုယ့်ရဲ့ဒီ team ဆက်မာသွားရင်ဖြစ်ပါကြည့်ပေါ့နော်ဒီမှာဆိုအကလုံးကြည့်မယ်ဆိုရင်အဲ့လိုဒီဟာလေးကိုအားလုံးလို့ number ပြောင်းမှပြန် calculate လုပ်နေတာဖြစ်တဲ့အတွက်ကျွတ်ဟာလေးတွေကမထင်မှတ်လို့ဖြစ်ကောင်းဖြစ်နိုင်တဲ့ဟာအများကြီးရှိတယ်ပေါ့နော်အဲ့ဒါမျိုးကြရင်အဲ့လိုမျိုး problem solve ကြမလဲဆိုတဲ့ဟာလေးကိုသူပြောသွားတယ်ဒီမှာဆိုစကားလုံးနောက်တစ်ခုသူပါသွားတယ်ဆိုတာဒီမှာအဲ့ဒါ note ရဆိုမှလေ long term dependency ကိစ္စရယ်ခုနကလည်းဆိုဒီ long term dependency ပေါ့နော်အဲ့စကားလုံးလေးရယ်အဲ့ဒါလေးမှတ်စေချင်တယ်အဲ့ဆိုတော့ခုနကဒီ long term dependency ကို capture လုပ်ဖို့လိုအပ်တဲ့ခါမျိုးကြရင်ပေါ့နော်ဒီ RNN model ကသူက perfect မဟုတ်ဘူးသူအဲ့ဒါမျိုးမစွမ်းဆောင်နိုင်သေးဘူးအဲ့ဒါမျိုးတစ်ချက် message နေဒီမှာလေဒီသူကအဲ့လိုမျိုးလုံးဝ long term dependency ကိုသူကနည်းနည်း capture လုပ်ဖို့လိုအပ်လာတဲ့အခါမျိုးကြရင်သူကဒီလိုမျိုး vanishing problem တွေဖြစ်ကောင်းဖြစ်လာနိုင်တယ်ဆိုတဲ့သဘောလေးတစ်ချက်ပါတယ်ပေါ့နော်နောက်တစ်ခုကခုနကလည်းဆိုဒီ inference ကိစ္စရယ် long term dependency ကိစ္စတွေတစ်ချက် message နေဒီသူက vanish ကိုဖြုတ်တယ်ပေါ့နော် explode ဖြစ်တာကနည်းနည်းရှင်းရလွယ်တယ်သူပြောတဲ့အရာဆိုရင်ပေါ့နော်ဒီ explode ဖြစ်တယ်ဆိုရင်ဒီလို clip ပေးသုံးလိုက်ရင်ပြဿနာမရှိဘူးအဆင်ပြေဒါပေမဲ့ဒီလို vanish ဖြစ်နေခါလုံးဝ0နဲ့ကတ်တဲ့ဟာမျိုးဖြစ်ရင်တော့ soft ရတာပိုခတ်တယ်ပေါ့နော်အဲ့လိုဆိုတခြား method တွေသူတို့သုံးမယ်ဆိုတဲ့သဘောလေးသူပြောသွားတယ်ဆိုတော့တခြား method တွေဒီမှာတခြား method လေးတွေရှိတယ်ပေါ့နော် sorry တခြား method တွေလည်းဆိုကြည့်အောင်ဒီမှာဆိုရင်ဒီ gated RNN အကြောင်းသူပြောသွားတယ်ပေါ့နော်အဲ့ဒီချက်တော့ကြည့်အောင်ဟိုဒီဟာလေးတော်တော်လေးရှိတယ်ပေါ့နော်တော်တော်လေးကောင်းစားတယ်နည်းသိခံမကြည့်အောင်You've seen how a basic RNN works. In this video, you learn about the gated recurrent unit,
which is a modification to the RNN hidden layer that makes it much better at capturing long-range connections and helps a lot with the vanishing gradient problems. Let's take a look. You've already seen the formula for computing the activation at time t of an RNN. Is the activation function applied to the parameter WA times the activations for a previous time step and the current input, and then plus a bias. So I'm going to draw this as a picture. So the RNN unit I'm going to draw as a picture, drawn as a box, which inputs A of t minus 1, the activation for the last time step, and also inputs xt, and these two go together, and after some weights and after this type of linear calculation, if g is a tanh activation function, then after the tanh, it computes the output activation A, and the output activation AT might also be passed to, say a softmax unit or something that could then be used to output y hat t. So this is maybe a visualization of the RNN unit, of the hidden layer of the RNN, in terms of a picture. And I want to show you this picture because we're going to use a similar picture to explain the GRU, or the gated recurrent unit. A lot of the ideas of GRUs were due to these two papers, respectively, by Junyoung Chung, Kat Guo, Gossahir, Kyung-Hun Cho, and Yoshib Zhou. And I'm sometimes going to refer to this sentence, which we've seen in the last video, to motivate that given a sentence like this, you might need to remember that cat was singular to make sure you understand why that was rather than were. So the cat was full, or the cats were full. So as we read in this sentence from left to right, the GRU unit is going to have a new variable called C, which stands for cell, for memory cell. And what the memory cell do is it will provide a bit of memory to remember, for example, whether cat was singular or plural, so that when it gets much further into the sentence, it can still work on the consideration whether the subject of the sentence was singular or plural. And so at time t, the memory cell will have some value, C of t. And what we'll see is that the GRU unit will actually output an activation value, A of t, that's equal to C of t. And for now, I wanted to use different symbols, C and A, to denote the memory cell value and the output activation value, even though they're the same. I'm using this notation because when we talk about LSTMs a little bit later, these will be two different values. But for now, for the GRU, C of t is equal to the output activation, A of t. So these are the equations that govern the computations of a GRU unit. At every time step, we're going to consider overwriting the memory cell with a value C tilde of t. So this is going to be a candidate for replacing C of t. And we're going to compute this using an activation function, tanh of WC, and so that's the parameter matrix WC, and we'll pass to this parameter matrix the previous value of the memory cell, the activation value, as well as the current input value xt, and then plus a bias. So C tilde of t is going to be a candidate for replacing CT. And then the key, really the important idea of the GRU, it will be that we'll have a gate. So the gate I'm going to call gamma U. This is the capital Greek alphabet gamma subscript U, and U stands for update gate, and this will be a value between 0 and 1. And to develop your intuition about how GRUs work, think of gamma U, this gate value, as being always 0 or 1, although in practice, you compute it with a sigmoid function applied to this. So remember that the sigmoid function looks like this. And so its value is always between 0 and 1. And for most of the possible ranges of the input, the sigmoid function is either very, very close to 0 or very, very close to 1. So for intuition, think of gamma as being
either 0 or 1 most of the time. And this alphabet U stands for, so I chose the alphabet gamma for this because if you look at a gated fence, looks a bit like this, I guess, then, there are a lot of sort of gammas in this fence. So that's why gamma U we're going to use to denote the gate. Oh, also Greek alphabet G, right? G for gate. So G for gamma and G for gate. And then next, the key part of the GRU is this equation, which is that we have come up with a candidate way. We're thinking of updating C using C tilde, and then the gate will decide whether or not we actually update it. And so the way to think about it is maybe this memory cell, C, is going to be set to either 0 or 1, depending on whether the word you're conserving, really the subject of the sentence, is singular or plural. So because singular, let's say that we set this to 1, and it was plural, maybe we'll set this to 0, and then the GRU unit will memorize the value of the CT all the way until here, where this is still equal to 1, and so that tells it, oh, it was singular, so use the choice was. And the job of the gate of gamma U is it decides when do you update this value. So in particular, when you see the phrase vcat, you know that you're talking about a new concept. The subject of the sentence is cat. So that would be a good time to update this bit. And then maybe when you're done using it, the cat, blah, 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 was full, then okay, I don't need to memorize it anymore. I can just forget that. So the specific equation we'll use for the GRU is the following, which is that the actual value of CT will be equal to this gate times the candidate value plus 1 minus the gate times old value, CT minus 1. So notice that if the gate, if this update value, if this is equal to 1, then it's saying set the new value of CT equal to this candidate value. So that's like over here, set the gate equal to 1, so go ahead and update that bit. And then for all of these values in the middle, you should have the gate equals 0. So this is saying, don't update it, don't update it, don't update it, just hang on to the old value. Because if gamma U is equal to 0, then this would be 0, and this would be 1, and so it's just setting CT equal to the old value, even as you scan the sentence from left to right. So when the gate is equal to 0, we're saying, don't update it, don't update it, hang on to the value, and don't forget what this value was. And so that way, even when you get all the way down here, hopefully you've just been setting CT equals CT minus 1 all along, and it still memorizes the cat was singular. So let me also draw a picture to denote the GRU unit. And by the way, when you look in online blog posts and textbooks and tutorials, these types of pictures are quite popular for explaining GRUs, as well as we'll see later, LSTM units. I personally find the equations easier to understand in the pictures. So if the picture doesn't make sense, don't worry about it, but I'll just draw it in case it helps some of you. But so a GRU unit inputs CT minus 1 from the previous time step, and this happens to be equal to AT minus 1. So it takes that as input, and then it also takes as input XT. Then these two things get combined together, and with some appropriate weighting and some tannage, this gives you C tilde T, which is a candidate for replacing CT. And then with a different set of parameters and through a sigma activation function, this gives you gamma U, which is the update gate. And then finally, all of these things combine together through another operation. And I won't write out the formula, but this box here, which I shaded in purple, represents this equation, which we had down there. So that's what this purple operation represents. And it takes as input the gate value, the candidate new value, well, that's the gate value again, and the old value for CT, right? So it takes as input this, and this, and together they generate the new value for the memory cell. And so that's CT equals A. And if you wish, you could also use this and pass this to a softmax,
or something to make some prediction for, you know, y t for y hat t. So that is the GRU unit, or at least a slightly simplified version of it. And what it's remarkably good at is through the gate deciding that when you're scanning the sentence from left to right, say that that's a good time to update one particular memory cell, and then to not change it until you get to the point where you really need it to use this memory cell that you had set even much earlier in the sentence. And because the sigma value, now because the gate is quite easy to set to 0, right? So long as this quantity is a large negative value, then up to numerical round off, the update gate will be essentially 0, very, very, very close to 0. So when that's the case, then this update equation ends up setting CT equals CT minus 1. And so this is very good at maintaining the value for the cell. And because gamma can be so close to 0, it can be 0.0000001, or even smaller than that, it doesn't suffer from much of a vanishing gradient problem, because you said gamma is so close to 0 that this becomes essentially CT equals CT minus 1, and the value of CT is maintained pretty much exactly, even across many, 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 many time steps. So this can help significantly with the vanishing gradient problem, and therefore allow a neural network to learn even very long-range dependencies, such as the cat and was are related, even if they're separated by a lot of words in the middle. Now, I just want to talk over some more details of how you implement this. In the equations I've written, CT can be a vector. So if you have a 100-dimensional hidden activation value, then CT can be 100-dimensional, say. And so C tilde T would also be the same dimension, and gamma would also be the same dimension as the other things I'm drawing in boxes. And in that case, these asterisks are actually element-wise multiplication. So here, if gamma u, if the gate is a 100-dimensional vector, what it is really a 100-dimensional vector of bits. The value is mostly 0 and 1, that tells you of this 100-dimensional memory cell, which are the bits you want to update. And of course, in practice, gamma won't be exactly 0 or 1. Sometimes it'll take values in the middle as well, but it's convenient for intuition to think of it as mostly taking on values that are, exactly 0, pretty much exactly 0, or pretty much exactly 1. And what these element-wise multiplications do is it just element-wise tells the GRU unit which are the bits in your, it just tells your GRU which are the dimensions of your memory cell vector to update at every time step. So you can choose to keep some bits constant while updating other bits. So for example, maybe you'll use one bit to remember the singular or plural cat, and maybe you'll use some other bits to realize that you're talking about food, and so because you talk about eating and talk about food, then you'd expect to talk about whether the cat is full later, right? So you can use different bits and change only a subset of the bits at every point in time. You now understand the most important ideas of the GRU. What I presented on this slide, is actually a slightly simplified GRU unit. Let me describe the full GRU unit. So to do that, let me copy the three main equations, this one, and this one to the next slide. So here they are, and for the full GRU units, I'm just going to make one change to this, which is for the first equation, which was calculating the candidate new value for the memory cell, I'm going to add just one term. Let me push that a little bit to the right, and I'm going to add one more gate. So this is get another gate, gamma R. You can think of R as standing for relevance. So this gate, gamma R, tells you how relevant is CT minus 1 to computing the next candidate for CT. And this gate gamma R is computed pretty much as you expect with a new parameter matrix WR, and then the same things as input XT plus BR. So as you can imagine, there are multiple ways to design these types of neural networks. And why do we have gamma R? Why not just
always why not use the simpler version from the previous slides? So it turns out that over many years, researchers have experimented with many different possible versions of how to design these units to try to have longer range connections, to try to have rather longer range effects, and also address vanishing gradient problems. And the GRU is one of the most commonly used versions that researchers have converged to and have found as robust and useful for many different problems. If you wish, you could try to invent new versions of these units if you want, but the GRU is a standard one that's just commonly used, although you can imagine that researchers have tried other versions that are similar but not exactly the same as what I'm writing down here as well. And the other common version is called an LSTM, which stands for Long Short-Term Memory, which we'll talk about in the next video. But GRUs and LSTM are two specific instantiations of this set of ideas that are most commonly used. Just one note on notation. I tried to define a consistent notation to make these ideas easier to understand. If you look at the academic literature, you sometimes see people if you look at the academic literature, sometimes you see people use alternative notation. There would be H tilde, U, R, and H to refer to these quantities as well. But I try to use a more consistent notation between GRUs and LSTMs, as well as using a more consistent notation, gamma, to refer to the gates, to hopefully make these ideas easier to understand. So that's it for the GRU, for the gated recurrent unit. This is one of the ideas in RNNs that has enabled them to become much better at capturing very long-range dependencies, as made RNNs much more effective. Next, as I briefly mentioned, the other most commonly used variation of this class of ideas is something called the LSTM unit, the Long Short-Term Memory Unit. Let's take a look at that in the next video.ဒီဟာကသူကဒီခုနကဒီ vanishing problem ကို solve ဖို့ပေါ့သူဒါပေါ်လာတဲ့ကိစ္စပေါ့နော် vanishing problem ကို solve ဖို့အတွက်သူသုံးချတဲ့ဟာလေးကိုသူက GRU အကြောင်းလေးသူနည်းနည်းလေးပြောပြသွားတယ်အမှန်ဆိုအဲ့လိုအဓိကဒီမှာသွားတဲ့စကားလုံးလေးပေါ့နော် formula လေးတွေနည်း message နဲ့ခုနကလည်းဆိုဒီ RNN မှာတွေ့ခဲ့တဲ့ problem ကကြာတာဘာဖြစ်လို့လဲဆိုတော့သူတို့တွေကဒီ long term dependency တွေကိုလုံးဝ capture မလုပ်နိုင်ဘူးပေါ့နော်အဲ့ဒါကြောင့်မို့ဒီ GRU တို့ LSTM ဘက်တွေရောက်လာတာပေါ့နော်ဒီမှာဆိုရင်သူဒီ notation လေးတွေလည်းအရင်ပါတယ်ပေါ့နော်ဒီ GRU မှာဆိုရင်ဒီ gate ဆိုတဲ့စကားလုံးလေးပေါ့နောက်တစ်ခုကဒီ memory ဆိုတဲ့စကားလုံးလေး memory C ဆိုတဲ့စကားလုံးလေးတစ်လုံးပေါ့နော် lesson note ရဆိုရင်ဒီ memory cell ရဲ့ gate value ရဲ့ဒီနှစ်ခုစကားလုံးလေးအသစ်တွေ့မိရပေါ့နော်တခြားဟာတွေစာမယ်ဆိုရင်အဲ့တော့တော့ဒီ gate ဆိုတဲ့စကားလုံးပေါ့ဒီမှာဆိုရင်အဲ့လို gate မှာဆိုရင် तू က gate တွေအဓိကတောင်းသွားကြဒီဟာကို तू က memory store လုပ်ထားတဲ့ပုံစံမျိုးပေါ့နော်ဒီဟာအဓိကသုံးတာဘာအတွက်သုံးလဲဆိုရင်ဒီခုန remedy ဆိုတာ तू ကကုစားပေးတဲ့အရာမျိုးပေါ့ဒီခုနက vanishing gradient descent problem ကို solve ဖို့အတွက်ဆိုရင်ဒီ gate လေးတွေ तू ထည့်ပြီးတော့သုံးလာတယ်ဆိုတဲ့ဟာမျိုးလေး तू နည်းနည်းပြောသွားတယ်ပေါ့နော်ဒီ RNN မှာဆိုရင်သုံးတဲ့ gate တွေပေါ့အများကြီးရှိတယ်ပေါ့နော်ဒီ LSC မှာဆိုလည်းသုံးတဲ့ gate တွေရှိတယ်နော် forget gate တို့ remember gate တို့ဘာလို့မျိုးရှိတယ်ပေါ့နော်ဒါကတော့ RNN ကိစ္စဒီ LSC ကိစ္စရောက်သွားဒီ LSC ဒီ GRU မှာဆိုရင်သူသုံးသွားတဲ့ gate ကဒီမှာဘာ gate လဲဆို memory gate ပေါ့နော် let's ပြောလို့ရ memory gate လို့လည်းပြောရ memory cell လို့လည်းပြောလို့ရတယ်ပေါ့နော်ဒီခုနက LSC ဒီမှာပြန်ကြည့်မယ်ဆိုရင် sorry ဒီမှာပြန်ကြည့်မယ်ဆိုဒီ C ဆိုတဲ့စကားလုံးလေးပေါ့နော်ဒီဟာကို memory cell လို့လည်းခေါ်သွားတယ်ပေါ့နော်ဒီဟာလေးပတ်သက်ပြီးတော့ဒီဟာအဓိကသူ့ရဲ့တောင်းကဘာလဲဆိုတော့သူအဓိကတောင်းကသူက memory က store လုပ်ထားတာပေါ့နော် dependency နဲ့ပတ်သက်ပြီးသူ store လုပ်ထားတဲ့ information တွေသူတင်ထားတယ်ပေါ့သူကနောက်တစ်လုံးရောက်တိုင်းဒီဟာကိုသူ update လုပ်သွားမယ်ပုံစံမျိုးလေးပို့ပေါက်တယ်ပေါ့နော်ဒီဟာလေးဒီ formula လေးခဏမေ့ထားတယ်ဆိုတော့နည်းနည်းသဘောတရားလေးပေါ့နော် intuition တွေပို့ပြီးတော့နည်းနည်းနားလည်ပို့သွားရအောင်ဒီက formula လေးပေါ့နော် W က weight ကိုပြောတာတော့ဒါ input ကိုပြောတာတော့ဒီဟာဒါဒီ code ပေးထွက်လာတဲ့ activation ဘာလဲဆိုတော့ခဏမေ့ထားလိုက်ပေါ့နော်အဓိကဘာကြောင့်သုံးလဲဆိုတဲ့ပုံစံမျိုးပေါ့နော်အဲ့ဒါလေးတစ်ချက်သူ့မှာဒီ gate တွေကိုသူကသုံးရတဲ့ reason မှာသူ့မှာ well defined purpose ရှိတယ်ပေါ့နော်သူ့မှာရည်ရွယ်ချက်ရှိပြီးတော့သူသုံးတယ်ပေါ့နော်ဒါလို့ဒီမှာဆိုရင်သူကသူ့ရဲ့ role တွေကဘာတွေလဲပေါ့အဲ့ဒါဆိုခုနကဒီ LU ဆိုတဲ့စကားလုံးလေးမြင်လိုက်ပါရောလား sorry ပါဒီမှာဆိုရင်ဒီပုံဒီဟာလေးသူဘာလို့ဒီဟာလေးကိုလည်းဘာလို့ calculate တွက်နေလဲပေါ့နော်သူ့ရဲ့ reason ကဘာအတွက်လဲပေါ့နော်အဓိကတွက်ရတဲ့ reason ကသူကအရင်တော့ရတဲ့ information တွေကအခုချိန်မှာအသုံးဝင်ရလား memory ပေါ့နော်ပြောချင်တာသူ depend ဖြစ်ဖို့လိုအပ်ရလားဘာလားအဲ့လိုပုံစံမျိုးလေးသူကသုံးတဲ့ပုံစံမျိုးလေးပေါ့အဲ့ဆိုအဲ့ဒီခုနကသူ GRU မှာသူအဓိကပြောရတဲ့စကားလုံးနှစ်ခုပါသွားတယ်ပေါ့နော်တစ်ခုကကြတော့ဒီ update gate လို့ခေါ်တဲ့ဒီ LU ပေါ့နော်အဲ့ဒါလေးဒီမှာဆိုရင်ကြည့်မှာဆိုရင်ဒီမှာဆိုဒီ update လို့လည်းသူရေးထားတဲ့ဟာလေးပေါ့ဒီ LU လေးပါတယ်
ဒီ LU လေးကလည်းဆိုဘာဖြစ်လို့ရှာရလဲ reasoning ကလည်းဘာဖြစ်လို့လဲဆိုတော့အရင်တော့ information ပေါ့နော်ခုန sentence ကိုပြန်ကြည့်မယ်ဆိုရင်ဒီက sentence လေးကိုပြန်ကြည့်မယ်ဆိုရင် sorry let's see subject တဲ့ offline ဒီ sentence လေးကိုပြန်ကြည့်မယ်ဆိုရင်ပေါ့နော်ဒီ cast စကားလုံးလေးရဲ့ဒီ word ဆိုတဲ့စကားလုံးလေး verb ပေါ့နော်ဒီမှာဆို noun ပေါ့နော်သူတို့နှစ်ခုရဲ့ dependency ကိုကြည့်မယ်ဆိုရင်ဒီဟာလေးကနည်း dependent ဖြစ်နေတယ်ဟုတ်တယ်ဟုတ်အဲ့လို့ဆိုဒီဟာလေးဒီ dependency လေးကို तू က store လုပ်စေချင်လို့ဒါ तू ကဒီ verb လေးကိုတွက်နေတာပေါ့နော်ပြန်မယ်ဆိုတာအရင်က information ကဒီ now predict လုပ်ဖို့အတွက် information မှာ तू အသုံးဝင်လာတယ် matter ဖြစ်တယ်ပေါ့ဒီမှာဆိုတော့အရေးပါတယ်စကားလုံးလေးပေါ့နော် how much should matter now ပြောချင်တာအရင်တော့ information တွေကအခုချိန်မှာဘယ်လောက်အရေးပါလဲသိရမလားအရေးပါတယ်ဆိုတော့ဒီခုနကသူပြောတဲ့အတိုင်းဆို0နဲ့ဒီ sigmoid function ရဲ့သဘောတရားခုနကသူ formula လေးပြရတယ်ပေါ့နော် sigmoid ဆိုတဲ့သဘောတရားဒါ sigmoid function ကဒါလေးပေါ့နော်အဲ့ဒါဆို sigmoid function သဘောတရားသူက0နဲ့လို့0နဲ့1 cut လေးရှိနေပေါ့နော်အဲ့လိုမျိုးဆိုရင်ဒီနားလေးလုံးဝ0နဲ့ cut သွားတဲ့ value လေးပေါ့နော်အဲ့လိုပုံစံမျိုးလေး1နဲ့ cut တဲ့ value 1နဲ့နားတော့ဘယ်တော့မှမရဘူးဒါပေမဲ့1နဲ့ cut တဲ့ value လေးရှိနေ value အရင်ကြီးသွားရင်ဒီ formula လေးကိုတိုင်းသွားတယ်ဆိုတဲ့သဘောပေါ့နော် sigmoid ဆိုတဲ့ဟာလေးဒါလေးကိုပြောတာပေါ့နော်အဲ့လိုဆိုတော့သူ remember သူကလုံးဝအရင်တော့တကယ်လို့ information တွေကအရေးပါတယ်ဆိုရင်သူကနည်းနည်းပေါ့နော်ဒီ value ဒီ1နာကတ်တဲ့ value တွေယူနေဆိုတဲ့သဘောလေးပေါ့နောက်တစ်ခုကသူမပြောသွားရင်နောက်ဆုံးဒီဒါက simplify version မှာပြောရတဲ့စကားလုံးလေးပေါ့နော်နောက်စကားလုံးတစ်လုံးလေးကပါမှာပါလဲဆိုဒီ LR ဆိုတဲ့ဟာလေးပါရလားနော်ဒီဟာကြတော့ full GRU မှာဆိုဒီ LR လေးပါတယ်အဲ့လိုတော့မဟုတ်တာဘာလို့ခေါ်လဲဒီ sigma လို့သူခေါ်တယ်ပေါ့ gamma လို့သူခေါ်တယ်ပေါ့နော်ဒီမှာဆိုဒီ formula ရဆိုဒီတိုင်းလေးပေါ့ဒီမှာဆိုရင်သူက relevant ဆိုတဲ့စကား relevancy ဆိုတဲ့စကားလုံးကမြန်မာလို့ဆိုမလို့ပြောမလဲဘလောက် closely connected ဖြစ်အဲ့လိုမျိုးပေါ့နော်တစ်ခုဘလောက်စဖြစ်လဲဒီအနီးက information တွေကလည်းအသုံးဝင်ရဲ့လားပေါ့နော်အရေးဘယ်လိုအရင်ဘက်က အရင်အဟောင်း information ရဲ့အသုံးဝင်မှုရဲ့အခုပေါ့နော်အခုဒီသူ့ရဲ့ဒီ mini row ရဆိုရင်ပေါ့နော်ဒီကဒါ previous information တွေကရောအရေးပါရဲ့လားအသုံးဝင်ရဲ့လားဒီမှာဆိုရင်အဲ့လိုဆိုဒီစကားလုံးကို predict လုပ်တဲ့ခါမျိုးကြရင်ဒီ previous သူ့ရဲ့ဒီအနာကမှာရှိတဲ့ဟာလေးကနည်းနည်း relevant မဖြစ်ဘူးပေါ့နော်တိတ်ပြီးတော့အသေးပဲမရှိတဲ့ပုံစံမျိုးလေးပေါက်နေဒါပေမဲ့ဒီစကားလုံးကကြတော့ပို့ပြီးတော့သူ့ချက်ပို့ပြီးတော့ relevancy ပိုများတယ်ပေါ့နော်အဲ့ဒါမျိုးလေးလဲတုံသူကထပ်တွက်တယ်ဆိုတဲ့သဘောလေးပေါ့ဒါဆိုဒီဟာတွေလို့အဓိကထပ်တွက်ဖို့လိုအပ်လေဆိုဒါ language model ဖြစ်တဲ့အတွက်ပေါ့နော်အဲ့ဒါတွေလဲဆိုတုံးနေတယ်ဆိုတဲ့သဘောလေးပေါ့ဒီဟာကြတော့ဒီ forget gate တို့ပါတော့ဒါအခုဒီချိန်မှာတော့ဒီ GRU မှာတော့မပါသေးဘူးဒီ long short term memory မှာသူပါမယ်ပေါ့နော်အဲ့လိုပုံစံမျိုးလေးအဓိကဒီဟာကိုလုံးဝ intuition နဲ့ match ချင်နေနေဆိုရင်ပေါ့နော်အဲ့ဆိုဒီက GRU ကသူများဒီ matrix ကထွက်လာတဲ့ model လည်းမဟုတ်ပေါ့နော် data researcher တွေက data လေးတို့ကတော့ဟိုလို sensor ကလိပြီးတော့ဘောင်းစုံမှာထွက်လာတဲ့ model လေးပေါ့သူတို့အဓိကထွက်လာရတဲ့ reason ကလည်းသူတို့ကိုယ်တိုင်ကဒီခုနကဒီ RNN ကမလုံးနိုင်တဲ့ဟာလေးကိုလုံးနိုင်အောင်လို့သူတို့တစ်ခုမဟုတ်တစ်ခုရှာရနေပြီးတော့ဒီ problem ကို solve ဖို့ပေါ့နော်ဒီ vanishing gradient descent problem ကို solve ဖို့အတွက်ဆိုပြီးတော့သူကဒီလိုမျိုးဒီ gated recurrent unit တွေပါပေါ်လာတဲ့ဆိုတဲ့ဘောလေးပေါ့အဲ့လောက်ထိတော့မှတ်တစားသေးဒီ formula ရဲ့ကိစ္စကိုရန်ကောင်းမရှုပ်သေးနေပေါ့ဒီချိန်မှာ formula တွေလည်းဆိုရန် depth မသွားသေးဘူးဒီချိန်မှာတော့ဘာကြောင့်ဖြစ်လဲဘာကြောင့်ဘယ်လိုလေးသုံးလဲသူ intuition တော့ပဲဒီကနည်းနည်းနားလဲအောင်သုံးရမယ်ပေါ့နော်ဒီ formula တွေဒီကနေဘယ်လိုဖြစ်သွားတယ် update လုပ်တယ်ပါဆိုတာဒါကသင်္ချာတွေပြန်နည်းနည်းကြည့်ရမယ်ဆိုတဲ့ဘောလေးပါမယ်ပေါ့နော်ဒီ tan h ဆိုတဲ့ဟာလေးကလည်းအမှန်ဆိုရင်ဒါ activation function ကိုပြောတာပေါ့နော်ဒီမှာဆိုဒါ tan h ရဲ့ formula ဒီလိုမျိုးလေးပေါ့ဒီဟာ sigma function sigma တို့ tan h တို့ value ဒါပြောမယ်ဆိုရင်ဒါကိုသူဘာခေါ်လဲဆိုတော့ဒီ activation function လို့အဲ့လိုဆိုခေါ်တယ်ပေါ့နော် neural network မှာဆိုရင်ဒါလေးတစ်ချက်မှတ်စေချင်တယ်ပြီးတော့ဒီမှာ software နဲ့ပတ်သက်တဲ့စကားလုံးလေးတွေသူသုံးသွားတယ်ပေါ့နော်ဒီဗီဒီယိုမှာဆိုရင်လေဒီ soft map မှာတော့တက်ပြီးတော့ကိုဒီ wire ကိုတွက်တဲ့ခါမျိုးကြရင်လည်းသုံးနေဆိုတဲ့အထာလေးလည်းပါတယ်ပေါ့နော်ဒီဟာလေးသူဘယ်လိုတွက်လဲဘယ်လို update လုပ်တယ်အဲ့ဒါတွေခဏတော့မေ့ထားတာအရင်တော့ကောင်းမရှုပ်သေးဘူးဆိုဒီ paper ဖတ်တာမဟုတ်သေးဘူးဆိုတော့လေအဓိကတော့လက်အကြံပေးချင်တာပေါ့နော်ခုနဒီ note လေးကိုသွားပြီးတော့ကြည့်စေချင်တယ်ဒီဟာလေးတော်တော်လေးပြည့်စုံတယ်လက်ခုနကလေဒီ view လေးဒီငါသမီးကဘယ်လိုရှင်းပြလဲပြန်ကြည့်တော့ဒီဟာလေးကိုပြန်ပြီးတော့ပြန်ကြည့်ရနည်းနည်းလေးပို့ပြီးတော့ရှင်းလာတယ်လို့မြင်တယ်ပေါ့နော်အနည်းဆုံးတော့ဒီ intuition idea လေးအုံနောက်ဆိုနည်းနည်းပို့ပြီးတော့ဝင်လာတယ်ပုံစံမျိုးပေါ့နော်အဲ့ဒါလေးတစ်ချက်ဖြစ်လာလို့ရှိရင်ဒီ equation လေးမဟုတ်ရင်တော့မှ equation နဲ့နားမလည်ရင်တော့မှပေါ့နော်ဘာကြောင့်ဘယ်လိုသုံးလဲခုန update gate ကဘယ်လိုနေရာမှာဒီလိုမျိုးသူ့ရဲ့အရေးပါပုံကဘယ်လိုမျိုးအရေးပါလဲဖြစ်ကဆန်တော့ဘယ်သူမှ create လုပ်ခဲ့မှာမဟုတ်လေဟုတ်တယ်ဟုတ်အဲ့လိုဆိုတော့သူတို့တင်နေရာမှာတင်တာအသုံးချခဲ့ဘူးလို့ဒါသူတို့ဒါလေးကိုသုံးပါတယ်ဆိုတဲ့ပေါ်လေးပေါ့ဟုတ်ပြီလားအဲ့လိုဆိုတော့ဒီနေ့ရော lesson မှာပဲရက်ဖို့ဒါပေမဲ့ question လေးတွေ let's discussion တိုင်းသွားအောင် question လေးတွေမေးပါအောင် let's နည်းနည်းမောင်လေးညီမလေးတို့မေးတဲ့ဟာပေါ်မူတည်ပြီးတော့ live ပြီး live ပြီး study လုပ်ကြတာပေါ့ဒီနေ့ကလည်းဆိုဘာကိုပြောရလဲဆိုတော့ဒီ vanishing problem အကြောင်းပြောရတယ်ပြီးသွားရင်ဒီ vanishing problem ကို solve တဲ့ method လေးပေါ့နော်တခုကကြတော့ဒီ GRU gate ကိုသုံးသွားတယ်ဆိုတဲ့အကြောင်းလေးပေါ့နော် GRU က analysis ဆန်ရံလို့ဆိုတာကလုံးဝသူကဒီ RNN architecture ထဲမှာပါတဲ့ဟာတွေပဲပေါ့နော်သူကသူ software ရဲ့ပုံစံလေးတွေမတူကြ idea လေးတွေမတူတဲ့အကြောင်းလေးသူပြောသွားတယ်ဆိုတော့နောက်မှကျလည်းဆိုဒီ LS ရဲ့အကြောင်းပို့ပြီးတော့ depth သွားမယ်ပေါ့နော်ဒီတော့ဒီဟာလေးကိုနည်းနည်းဆွေးနွေးကြအောင် okay မှတ်ချက်ရေးမေးချက်လေးရှိတာမှမေးပါအောင်ဘ
ဘယ်လိုမြင်လဲဒီနေ့ဘယ်ဟာလေးခေါင်းရှုပ်နေလဲဒီ Vanishing နဲ့ပတ်သက်ပြီးတော့လေအမအဆင်ပြေလားမချက်ကြီးနည်းနည်းတော့ဆင်ပြေပြန်ကြည့်လိုက်တော့ရမယ်ထင်တယ် LS ရိုက်တော့မှပြန်ကြည့်လိုက်ရင်တော့ရနောင်ခါဈေးနော်ရပါတယ်နည်းနည်းတော်တော်နားလဲပါတယ် LS ရှင်းပြတော်နားလဲတယ်ရောဟုတ်တယ်မားလေး LS ကိုနားမလဲဘူးဘယ်လိုဖြစ်လို့နားလဲ LS ကကိုကြောင်တောင်ဖြစ်နေတာခုန LS ရှင်းပြလို့ဘယ်လိုပြောမလဲဟို deep တော့မသွားပြီမယ်လေဟို overall သွားကြည့်တော့နားလဲဘာကြောင့်ဒီမျိုးသုံးရလဲပေါ့ခုနပြောတဲ့ဟာ vanishing ရယ်ပြီးတော့ခုပြောတဲ့ iOS problem ဖြေရှင်းဖို့အတွက်ပေါ့နော်သုံးလိုက်တဲ့ဟာဒီ course ကလည်းနားလေပါဆိုရင်ကွာဒီဟာလေးကိုအရင်တကယ်လို့ဒီ natural language processing ကိုစိတ်ဝင်စားလို့ဆိုရင်ဒီ course နဲ့သွားလို့ရတာမရဘူးဆိုတော့ဒီ course ကအရင်နည်းနည်း advance ဖြစ်နေတယ်သိလားအဲ့ဆိုရင်ဒီဟာအခုလို့ဆို LS ကပြန်စဉ်းစားနေတာလေဒီဟာလေးကိုတကယ်လို့ဒီနေ့ group တွေမှာလည်းမေးပါရောလားဒီဟာလေးလုပ်ဖို့အစီအစဉ်ရှိတယ်တကယ်လို့ဒီပေါ့နော်ဒီ text တို့ဒီ voice တို့လို့မျိုးဟာတွေစိတ်ဝင်စားရဆိုရင်ဒီ socialization ဟာတိုင်း join ကြပါလို့ဘာလဲဆိုတော့ let's ဒီအခုလုပ်ဖို့လုပ်နေရပေါ့နော် let's မှာလုပ်မဲ့ဟာလေးအများများနေပေါ့လုပ်နိုင်တွေကလွယ်လို့အဲ့ဒါနဲ့ဒီလုပ်မယ်လို့ယူရတဲ့ဟာတွေကညာကြီးပဲမလုပ်ဖြစ်တာပေါ့အော်ဒီမှာဒီဟာလေး natural language processing ပဲပါလေ natural language processing အဲ့လက်ဆိုဒီဟာဟောဒီ specialization ကို LS လုပ်နေတယ်ပေါ့နော်လုပ်နေတယ်လက်လုပ်နေတယ်အလုပ်နဲ့လက်ဆိုလည်းလေရုံကအလုပ်လေးနည်းနည်းရှုပ်သွားတယ်လက်ဆိုတော့ attention မပေးနိုင်အဲ့မှာဆိုဒီဟာလေးလက်ဆိုအရင်ပြီးအောင်လုပ်လို့ဒီဟာလေးကတော်တော်လေးအဆင်ပြေလုံးဝ beginner အတွက်လုံးဝအဆင်ပြေတယ်အခုဒီဟာဘယ်လိုဖြစ်သွားလဲဆိုတော့အခု LS လုပ်နေတဲ့ course ကဘယ်လိုဖြစ်သွားလဲဆိုတော့သူကလုံးဝဓာတ်ဗီကိုဘယ်နဲ့သွားလိုက်တော့ LS တွေခေါင်းစားကုန်တာအမှန်တော့လေအခုဒီ natural language processing ဖြစ်သွားမယ်နော်တယောက်သွားလေစားလိုက်ပါမယ်ဒီမှာပဲသူဒီမှာဆိုရင်ဒီ specialization နဲ့သူကိုရတဲ့အခါဆိုရင်ဒီ deep learning AI ကပဲသူကပေးထားတာကွာအဲ့မှာဆိုရင်ဘာကိုလည်းသတိထားမလဲလုံးဝအသေးစိတ်ပိုကြရဲတည်ရမလားအခုလို vocabulary ဆိုတာဘာဖြစ်တာလဲဘယ်လိုပြောတော့တေချာလေးပို့ပြီးတော့နားလဲဒီကကျ model အရန် depth သွားတာ sorry နော် LS internet ပြဿနာတက်ဒီဟာလေးကိုလည်းလုပ်မယ်ပေါ့နော်ဒီဟာလေးကိုလည်းနည်းနည်းသိခံပြီးတော့ဒီဘယ်ပြောမလဲ intuition တော့ပဲရအောင်လုပ်သွားကြမယ်ပေါ့နော်ပြီးွားမှလည်းဒီကဲလို့ကိုကဒီကိုယ့်ရဲ့ thesis နဲ့ sign လုပ်ပဲဖြစ်ကိုရိုင်းကလည်း project မှာဒါနဲ့ပတ်သက်တဲ့ project လုပ်ကြရှိလို့ပဲဖြစ်ပေါ့နော်စိတ်ဝင်စားလို့ရှိရင်ဒီ natural language processing ကိုလည်းဆိုသွားကြမယ်ပေါ့နော်အဲဆိုခုနက study group မှာလည်းမေးတာကြတော့တော်များများဒီ natural language processing specialization ပေါ့နော်ဒီမှာဆို course က4ခုပါတယ်ဒီပုံစံမျိုးပေါ့ sorry ဒီမှာဆိုဒီ sorry နော် research လေးလုပ်လာအောင်အတန်းနေတက်တာများပြီးမတက်တော့နော် overdue တွေနဲ့ထိနေတယ်ပေါ့နော်အဲ့လိုဆိုတော့ LS ပြောကြဒီဟာလေးဆိုရင်ကွာအခု LS လုပ်နေတဲ့ course ကဒီcourse များဥမှာလာမယ်လို့ရဲ့ model လေးတွေပေါ့နော်ဒီဟာကျတော့နည်းနည်းပို့ပြီးတော့ဒီနှစ်ခုကိုတက်ပြီးတော့မှဒီဘက်လာတာပို့ပြီးတော့ပိုကောင်းတယ်ပေါ့ဒါပေမဲ့ LS ဆိုလည်းဒီ deep learning specialization လုပ်နေပြီလို့ဆိုတော့ကပြီးအောင်လုပ်နိုင်မယ်ပေါ့အနည်းဆုံးအဲ့ဒါအရင်တော့တချို့ဟာလေးနားမလည်အောင်မှဒီ specialization ပြန်လုပ်ကြမယ်ပေါ့နော်ကိုရိုင်းကလည်းတကယ်ဒီ natural language processing ကိုစိတ်ဝင်စားတယ်ကိုရိုင်းကလည်းခုနကပေါ့နော်ဒီ time series data တွေနဲ့တော့ကလိချင်တယ်အဲ့လိုမျိုးပုံစံမျိုးဆိုဒီဟာလေးကိုဝင်ပါကြပါလို့နော် LS လည်းအရင်ဆုံးကိုနားလည်အောင်လုပ်လိုက်ပါဦးမယ်ဒီဟာလေးကိုပြီးအောင်လုပ်လေနော်အဲ့လိုဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတစ်ချက်နည်းနည်းအကြံပေးတယ်ပေါ့ဒီမှာဆိုတော်တော်လေးကောင်းတယ်လဲဆိုတနည်းအားဆိုကြည့်နေတာ V1 ပြီးသွားပြီပေါ့နော် V2 မှာလည်းဇေယျအလုပ်တွေနဲ့နှစ်ပါးသွားနေမှာမမလို့ဇေယျအလုပ်တွေနဲ့တခြားဒီ group ကအလုပ်တွေနဲ့လည်းစာမလုပ်ဖြစ်ဘူးတော်တော်သိတာစာမလုပ်ဖြစ်ပဲမဟုတ်တဲ့ဟာတွေပဲလုပ်နေ challenge ပဲလိုက်ချိုင်လို့နာတာစာမလုပ်ဘူးဆိုရင်ခဏဒီဟာလေးတော်တော်လေးအဆင်ပြေသေးတယ်လက်ဒီဟာကိုလိုက်ကြည့်တယ်ပေါ့နော်ဘာကြောင့်ဘယ်လိုလဲဒီခုနလည်းဆိုဒီ probability ဆိုတဲ့စကားခုန language model ကိုကြည့်ပါလားတော်တော်များပြောသွားတာ probability နဲ့ပတ်သက်တာတွေပဲပြောသွားတယ်အဲ့ဆိုအဲ့ဒီ probability အကြောင်းလည်းမသိထားတာဗာပြဿနာတက်လဲဆိုအကုန်လုံးလို့ခေါင်းစားပါရောအဲ့မှာ language model အောင်ဘာမှမသိတော့အဲ့မှာပြဿနာပေါင်းစုံတင်ပါလေဒီ language model မှာဆိုအဓိကသိရမှာဒီ probability နဲ့ပတ်သက်တာဘယ်လို distribution ဘယ်လိုဖြစ်လဲဘာဖြစ်တယ်ညာဖြစ်အဲ့ဒါမျိုးအရင်သိရမှာအဲ့ဒါတီးတော့မှဒါလင်းအဲ့ဆိုတော့ဒီ model နဲ့ပတ်သက်တာပို့ပြီးတော့သွားလို့ရမှာပေါ့နော်အခုကြဘယ်လိုဖြစ်နေလဲဆိုတော့လုံးဝအစိမ့်လိုက်သွားပြီးတော့လုံးဝအမဲသားအစိမ့်ကိုသွားစားနေတဲ့ပုံစံမျိုးပေါက်နေပေါ့နော်အဲ့လိုဆိုတော့နည်းနည်းတော့ခက်မယ်ပေါ့နော်ဒါပေမဲ့အရင်တော့စမလုပ်ရတယ်အဲ့ဒါဆိုပို့ပြီးတော့တဖြည်းဖြည်းနဲ့ဒီ language model ကိစ္စတဖြည်းဖြည်းပြန်သွားမယ်ပေါ့နော်ဒီမှာဆိုလည်းချိန်မှုတွေသုံးရမယ်လူတွေအများကြီးသုံးရတယ်ပေါ့နော်မြန်မာဆိုဒီမှာဆိုရင်ဒီဟာ probability ဘယ်လောက်ရှိလဲဒီစကားလုံးတွေမြင်ပြီးရင် is ဖြစ်နိုင်တယ်ဘယ်လောက်ရှိအဲ့ဟာမျိုးတွေအများကြီးသွားမယ်ဟာလေးရှိတယ်ပေါ့နော်ဒီဟာဆိုရင်ဒါက conditional probability တွေအရင်ကုန်ပါသွားပြီပြီးတော့ဟုတ်ဒီမှာဆိုဒီဟာလေးဒီ pipe လေးတွေမြင်ပါတော့လားဒီဟာတွေတော်တော်များတာချိန်အများကြီးပါတယ်ပေါ့နော်မတော့အဲ့ဒါဆိုဒီ knowledge တွေမရှိဘဲနဲ့သွားပြီး language model ကိုသွားပြီးတော့ထိလိုက်တဲ့ပုံစံမျိုးပေါက်သွားတော့အမှကလုံးနှစ်ပါးသွားတော့တာပဲပေါ့နော်အဲ့လိုဆိုတော့ဒီဟာတွေဘာလေးwe gonna take it again okay အဲ့လိုဆိုတော့
ဒီဟာလေးကိုလည်းဆိုတာပို့ပြီးတော့ခုချိန်မှာတော့ဗောနော်ဒီခုနလည်းပြောဒီ Bayesian theory ပဲလည်းပါပါလားခုနဆိုဒီ conditional probability နဲ့ပတ်သက်တာအရန်ရေးပါတယ်ဗောနော်ခုနအတွက်တဲ့ဟာရေးဆိုရင်အဲ့လိုဆိုတော့ဒီဟာနဲ့ပတ်သက်ပြီးပြန်လုပ်ကြမယ်ဗောနော်အဲ့လိုဆိုတော့အခုချိန်မှာတော့လည်းဆိုအနည်းဆုံးတော့ဗောနော်ဒီ terminology လေးသိအောင်ဗောနော်ဒီ GRU ဆိုရင်ဘာကိုပြောလဲ gated new gated ပါဆိုတာပဲ gated recurrent unit ကိုပြောတာတော့ဒီ LSC ကဘာကိုပြောတာလဲလို့အဲ့ဆိုအနည်းဆုံးတော့ဗောနော်ဒီမှာသူတို့ပြောတဲ့ intuition လေးတွေရသေးတယ်ဗောနော်ဟိုဒီဟာလေးတွေဘာအတွက်သုံးတာလဲဒီသူ့မှာဘာ RNN နဲ့ပတ်သက်ဘာဘလောက်နည်းလေးရှိတယ်လဲသူ long term dependency ကို capture မလုပ်တတ်တဲ့ကိစ္စတွေနည်းနည်းဗောနော်အနည်းဆုံးတော့ကိုယ်စိတ်ထဲမှာအဲ့လိုတေးမွားလေးအုံတော့ကြံခဲ့သေးကြတယ်သိလားအနည်းဆုံးတော့ तू ကဒီ RNN နဲ့ပတ်သက်ဒီမျိုးဘက်ပရိုတိုင်းဆွဲဟာအရေးပါပုံနဲ့ဟာလေး log function တွက်တာအရင်ပုံမှန်တွက်တာဟာမျိုးနဲ့မတူတဲ့ကိစ္စလေးပေါ့နော်ပြီးတော့ဗမာတွေသုံးတာလေတိုက်တွေဘယ်လိုမျိုးရှိရအဲ့အနည်းဆုံးတော့အဲ့ဒါလေးအုံတော့လေးကြံခဲ့သေးကြတယ်ပေါ့နော်ဒီ course လေးပြီးသွားရင်လေ तू က RNN မှာကောင်းတာလည်းရှိတယ်လို့သူဒီမကောင်းတဲ့အချက်တွေလည်းရှိတယ်ပေါ့နော်ဒီချိန်မှာတော့အဲ့လောက်ပဲလေဆိုနည်းနည်းဆက်သွားကြမယ်တစ်ဖြည်းဖြည်းနဲ့လည်းဆိုတခြားဟာကြီးသွားရမယ်ပေါ့နော်အဲ့လိုဆိုတော့အဲ့ဒါဆို motivation ပြောနေရပြီကိုသူများလည်းပြောကိုတိုင်းလည်းပြန်ပြီးတော့ပေါ့နော်ပြန် motivate လုပ်နေရတယ်ပေါ့နော်ဟုတ်ပြီလားအဲ့ဒါဆိုအရင်အားမငယ်နေဟုတ်ပြီလား okay အဆင်ပြေလားမအဆင်ပြေကြလားအဲ့လိုဆိုလဲအဲ့ဒါခေါ်ရမယ်ပေါ့နော်အဲ့လိုဆိုတော့မလေးထောက်ကလည်းအဆင်ပြေလားမလေးနည်းနည်းဘယ်လိုလဲပို့ပြီးတော့နည်းနည်းစိတ်တတရရလားပို့ပြီးတော့ခေါင်းရှုပ်ရလားဘယ်လိုခံစားရလဲလူတိုင်းလူကပြောတယ်ပေါ့နော်ဒီ sequence မော်ဒယ်တက်ပြီးလူတိုင်းလူကဘာမှမသိဘူးလေပြောတာ900လောက်ရှိနေအဲ့ဒါ motivation စကားပြောလွတ်လိုက်တယ်ပေါ့နော်အများကြီးပဲကလေးကဲဟုတ်ကဲ့ပါအဆင်ပြေလားမောင်လေးနည်းနည်းပြောပြပါအောင်ကိုယ့်ရဲ့ feeling လေးပါပြောကြည့်ပါအောင်ဟောကျွန်တော်မေးရတာကျွန်တော်မေးတာပါဟော line ကကြနေလို့အဲ့ဒါကြောင့်မချမ်းနိုင်လို့ကဲပါစင်ရတော့ဒီလားဆိုတော့ live ဖတ်ကြည့်နေတော့မယ်ဟုတ်ဒါတော့နည်းနည်းအချိန်တော့ပေးရမယ်ပေါ့နော်ဒါနည်းအရင်ကောင်းခက်တယ်ဆိုရင်ကိုယ်နည်း demotivate မဖြစ်စေချင်ပေါ့နော်သူများကိုတက်တော့ခက်တာမဟုတ်ဘူးဒါ line လို့ခက်တယ်โอเคဟုတ်ပြီလားသူကြခက်တယ်ဆိုပြောမှာဆိုကိုတက်တော့ခက်တာမဟုတ်အားလုံးတော့ခက်တယ်ဆိုတော့ not only me ဟုတ်ပြီလားအဲ့လိုမျိုးပြန်ဖြည့်တွေးပေါ့နော်ဟုတ်ပြီလားမောင်လေးကြော်သူကမှလေးဘယ်လိုမြလဲပြောပါအောင် feeling လေးပါလေကျွန်တော်ပြန်ဖတ်ကြည့်ရမယ်ပို့ပြီးတော့လဲနေတော့မယ်အဲ့ဒါအဲ့လက်စလဲတော့မယ်အဲ့လက်တူလဲကြတာပေါ့နော်မောင်လေးလေးလဲပြီးသွားတာပေါ့မောင်လေးတော့ရင်မောင်လေးလောက်ပါအောင်လို့လဲပြေတော့ပြေတယ်နည်းနည်းတော့ပြန်ကြည့်ရမယ်ဝါပြေတယ်မောင်လေးတော့နောက်တစ်ပြန်ကျရှင်းပြခိုင်းတော့ပါဟုတ်ပါဘူးတူလောက်ကြတာပေါ့နော်ဖြည်းဖြည်းပြန်သွားကြပါဒီဟာလက်စလဲဆောင်းလို့တော့တော်တော်ကြာနေပြီဆိုတော့နည်းနည်းလက်စရာတွေအကိုနဲ့ကိုလုံးဝအချိန်မပေးသားတော့ပေါ့နော်ကိုပြန်အကိုရမယ်ပိုရောက်နေတယ်အဲ့လိုဆိုတော့ကမမေနိုင်ရောမှအဆင်ပြေလားဘယ်လိုလဲခေါင်းရှုပ်တယ်ဟုတ်အမတစ်ခါမှအတန်မကြောက်ဘူးဆိုတော့အတန်လေးလုပ်ပါအောင်ကြည့်တော့နေပါတယ်အမနည်းနည်းတော့ပြန်ကြည့်ရပြန်ကြည့်ရမယ်ပြောရတယ်ဘယ်နဲ့မေးမယ်ဒီလားပြန်ကြည့်ရပြောနေတကယ်တော့ပြန်ကြည့်လို့လားပေါ့နော်I will ask tomorrow ပြန်ကြည့်ရမယ်ပြောရတယ်နော်သူတို့ပြန်ကြည့်ကြလားပေါ့နော်ပြန်တွေ့အောင်မယ်မချဲ့ဒီကပြန်ကြည့်ရမယ်ပြောရတယ်ပေါ့နော်ပြန်ကြည့်ပြီးလားမပြန်ရင်သုံးမေးပါမယ်စားလာပါမမေတော့အဲ့ဒါပြန်ကြည့်ထားမှဖြစ်တော့မယ်မရတော့ question တော့ပြန်ကြည့်လာမှရတော့မမေတော့မှအဆင်ပြေတာဟုတ်ပြီပါတယ်မဟုတ်ပြန်တော့ကြည့်ရမှာပေါ့ပြန်ကြည့်ရမယ်နော်ရေးထုတ်လာပါမယ်ပြောရလို့လေโอเคပါမမိုးရဲ့ကျေးဇူးပါလို့เนาะနေမကောင်းနေရလဲဆိုတရားလာဟောတာနားထောင်နေပေါ့เนาะအဲ့လိုဆိုကျေးဇူးတင်ပါတယ်မအေးเนาะကျမရေကူးဆိုင်ပါမမိုးเนาะကဲအဲ့လဲဆိုကဲပါမောင်လေးမရပြဖြိုးရေဘယ်လိုလဲပို့ရှုပ်သွားတာဟို LS ပို့ထားတယ် share ထားတဲ့ note လေးပြချဖတ်ကြည့်လိုက်ဟုတ်တယ်အဲ့တော်တော်လေးကောင်းတယ်ဖတ်ကြည့်အဲ့ဒါပြီး Messenger group မှာလည်းထည့်ပြလိုက်မယ်လက်စအဲ့လေးဖတ်ကြည့်ပြီးတော့တက်ပို့တော့ရှင်းလာကွာတနေ့ပေါ့နော်ပို့ပြီးတော့အဲ့ဆိုလူတာမန်နေငါပိန်းနေပုံနားလေးလောင်ပြောရလို့ခံစားရတယ်ပေါ့နော်အဲ့လိုပို့အဆင်ပြေတခြားသူလက်ချနားထောင်ပဲဒါမှမဟုတ်လေတနေ့ပေါ့နော်သူကလည်းနည်းဒီတေးပြောရဆိုတော့အဲ့ဆိုဒီမှာဒီတေးကိုလက်မခံနိုင်သေးတော့ဒီလောက်လေးကနည်းနည်းပေါ့ဥနောက်တွေအဲ့လောက်လေးကဝင်လေးတယ်ပေါ့နော်အဲ့ပုံစံမျိုးလေးဒါလေးတကယ်လေးဖတ်ဖို့ကောင်းပါတယ်လို့ဟုတ်ပြီလားနော်โอเคမောင်လေးတက်ထုံးဆိုရင်မောင်လေးဘယ်လိုလဲပြောပါအောင်ဟုတ်ပြေပါတယ်ဟိုကအခုကဟိုလေခုနလက်ချာကြီးရလို့ဒီလိုမျိုးအပေါ်ရန်လောက်ပဲလိုမျိုးမှန်စင်ပြေတယ်လို့ထင်တာပဲခုန LS ပြောသလိုဟိုအသေးစိတ်တွေကြတော့တိတ်မပါဘူးဆိုတော့နည်းသူ့ရဲ့ဟိုသဘောတရားလောက်ပဲမှတ်ရင်တော့အဆင်ပြေမယ်အခုချိန်မှာလည်းစံတူပေးလက်ချာနည်းနည်း detail မဆန်ပေါ့နော်အဲ့ဒါဆိုအုံတော့မရသေးဘူးပေါ့အမှန်ဆိုခုနဒါအပေါ်ရန်နောက်ပဲလဲဆိုတော့နည်း grab လုပ်လို့ရအောင်အခုချိန်မှာလေဒါမဲ့ဒီအနည်းဆုံးတော့ဒီနောက်တစ်ခေါက်နှစ်ခေါက်တော့ပြန်ဖတ်ရင်ပိုတော့တိလာမယ်ပေါ့နော်အခုချက်ချင်းကြတော့အဲ့လိုမျိုးပေါ်ရန်နောက်ပဲအုံနောက်တယ်ဝင်မယ်ပေါ့နော်
လောက်အများကြီး detail ကြဝင်မှာတော့မဟုတ်သေးဘူးဒါပေမဲ့ detail ဝင်အောင်တော့လို့ရမှာပေါ့နော်ဒီဟာတွေမလေးလာဘူးလားဆိုတော့လေးကိုလေးလာရမယ်ဒါပေမဲ့တဖြည်းဖြည်းနဲ့သွားရမှာပေါ့နော်ဒီဟာလေးကိုခတ်လို့ဆိုပြီးတော့လက်လွတ်လာတာမျိုးတော့မဖြစ်သေးချင်ဘူးပထမဆုံးခတ်ရင်လည်းလွယ်တဲ့ဒီလမ်းရှာရမှာကိုတောင်းဖြစ်ပြီးဒီ quarter စိတ်ဝင်စားတယ်ဆိုရင်ခတ်ရင်လည်းဒီလွယ်တဲ့တနည်းမဟုတ်တနည်းလိုက်ရှာရမှာပဲအဲ့လိုဆိုလဲခုနလည်းပြောသလိုပေါ့ဒီဟာလေးနည်းနည်းခတ်တော့လဲစကူလန်နဲ့လိုက်ပြီးတော့ဒီဟာလွယ်တဲ့ဟာလေးလိုက်ရှာဖတ်ကြည့်တယ်ပေါ့နော်ဖတ်ပြီးတော့ဒါလေးငါနားလေကိုတဖြည်းဖြည်းကိုနားလဲရနေပြီးဖြည်းနဲ့ပြန်တက်လာရတယ်ပေါ့နော်လုံးဝခတ်တယ်ဆိုပြီးလုံးဝလွတ်လိုက်တာမျိုးမလုပ်သေးချင်ဘူးပေါ့နော်အဲ့လိုမျိုးခတ်တယ်ဟုတ်ပြီဒီဟာတော့ခတ်တယ်ဒါငါလည်းပဲမဟုတ်သေးဘူးအဲ့လိုဆိုတော့ဒီ level ရအောင်ငါဘယ်လိုလုပ်ရမလဲဆိုရင်ညီလည်းအရင်ဆုံးရှာသေးချင်တယ်ပေါ့နော်အဲ့လိုမျိုးပဲဆိုတော့ landing line လို့တော်တော်များများခတ်မှာပဲလွယ်ရတော့ရှိမှာတော့မဟုတ်လေဒါပေမဲ့ကိုရဲ့ဒီဘယ်လိုပြောရမလဲကိုသိရဲ့ knowledge ရဲ့ကိုဆက်ရုပ်ခဲ့ရတဲ့ background ပေါ်မူတည်ပြီးတော့ကိုနဲ့ like မဲ့ဟာအရင်တော့တဖြည်းဖြည်းကျွေးရနေပြီးတော့တဖြည်းဖြည်းနဲ့ကို knowledge ကို build up လုပ်ရမှာပဲပေါ့နော်လို့ဆိုတော့အဲ့လိုလေးလုပ်ရအောင်လို့နော်အဲ့စကူလန်လည်းလုပ်မယ်ပေါ့ဘာလို့ဆိုတော့ဒီဟာနဲ့ပတ်သက်တော်တော်များလည်းစိတ်မှာတော်တော်များမေ့နေပြီလို့ဆိုတော့ပြန်လုပ်ရမယ့်ဟာလေးညာနေโอเคပါကျေးဇူးတင်ပါတယ်မတ်တူတာတခါမှအတန်မကြားဘူးလို့ပဲအတန်လေးလုပ်ပါအောင်နေကောင်းလားမတူတာကမတ်ချယ်ကြီးတငယ်ချင်းလားမသိဘူးလက်မှတ်မိတာမတ်ချယ်ကြီးဟုတ်လားမမီလိုင်းတငယ်ချင်းမမီလိုင်းတငယ်ချင်းโอเคဘာလို့ဒါမှလည်းမဟုတ်ဘူးလားလိုက်နေတော့ဝင်ညီမကြီးโอเคပါတူလိုက်ကြတာတူလိုက်နေတာပဲတဖြည်းဖြည်းနဲ့သွားကြတာပဲဒီဟာလေးလက်သက်ချင်းပြန်ပေးရမယ်ဒီလိုစာမလို့တော့တော်တော်ကြာနေဆိုနံပါတ်3ကရှိပြီစာမလို့တာပြင်းညောထားနေအဲ့လိုဆိုတော့ကမတ်တင်ယူရမနေကောင်းလားမလုံးဝငြိမ်နေပေါ့နော်မတ်တင်ယူရင်အတန်ကြာကိုလုံးဝငြိမ်နေကောင်းပါတယ် LS ကောင်းပါတယ် LS မြောက်ဘယ်လိုမြင်လဲနားလဲတာလို့မေးတာကောင်းပါတယ်နေကောင်းပါတယ်လို့ဟုတ်ကဲ့ပါအဖိုးရဲ့ညိုးတော့နည်းနည်းသိသွားတယ်ပေါ့နော်အသေးစိတ်တော့သိမသိဘူးပြန်တော့ဖက်ကြည့်အောင်မယ်အသေးစိတ်လည်းဆိုတော့ပြန်ဖတ်ကြည့်အောင်နော်သိချာလေးကိုရင်းနဲ့စကားပြောလို့ဆင်တယ်ကိုရင်းနဲ့ဟန်ငိမ့်နေပဲအဲ့ဒါကလေးတော်တော်များနေကြတယ်ညီမလေးရင်ထူးလို့ပါတော့ညီမလေးရင်ထူးလို့ပါအောင်ညီမလေးအတန်ကြားပြရသေးညီမခေါင်းကိုက်နေရတော့ပိုကိုက်ရောတနာပါလေခေါင်းကိုက်နေတာစာလာလုပ်တယ်ဟဟလားခေါင်းကိုက်နေတာစိတ်တော့ဝေးအိတ်တာမဟုတ်ဘာလို့စာလုပ်တာခုနိုင်တာမဟုတ်ဘူးစာမလို့အဲ့ဒါအွန်မှာဆိုလို့ကြလို့လားဟလားဟုတ်ပါပြီဒီမှာနည်းနည်းကိုက်သေးတယ်အားချโอเคပါဒီခုနဒီ note လေးကိုလည်း share ပေးပါမယ်ဒီဟာလေးပြန်ဖတ်ကြည့်ပေါ့နော်အနေတော့ဒီ course ပြီးသွားလို့ရှိရင်အနေတော့ဒီ note လေးအုံနောက်လေးကြံခဲ့စေခြင်းနဲ့ဒီလားတခြားဟာတွေဘာမှမကြံခဲ့ရင်ထားကွာအနေတော့ဒီလိုမျိုးပေါ့ဘာကြောင့်သုံးတာလဲဘယ်လိုလေးသုံးလဲဘာကြောင့်ပြဿနာတက်လာနေဘယ်လိုဟာလေးကြောင့်သုံးအဲ့ဒါလေးပေါ့နော်နည်းနည်း word လောက်အဆင့်ကိုရပါတေချာလေးအနည်းဆုံး deep မသွားနိုင်အောင်မှအပေါ်တန်လေးကိုနည်းနည်းပေါ့နော် RNN ဆိုရင်ဘာကိုပြောတာလဲဆိုတော့သူများမင်းပေါ့ဖြေနိုင်တဲ့အဆင့်တွေတော့ဒီရောက်စေခြင်းနဲ့ပေါ့နော်ကွာအချိန်ပေးတာဖြစ်တဲ့အတွက်ဟုတ်တယ်ဟုတ်အဲ့လိုဆိုတော့ဒါလေးတစ်ချက်ပေါ့နော်အဲ့ဒီဟာလေးကိုလည်း share ပေးလိုက်ပါမယ်လို့ဆိုတော့ဒီတင်ပါတယ်လို့အားလုံးလည်း good night ပါလို့နောက်ပြန်ကောင်းထပ်စားကြမယ်ပေါ့နော် LSC ကလေးကိုထပ်စားကြမယ်လို့နော်အားလုံးလည်း good night ပါ bye bye good night တော့ပြန်ပြောကြအောင်ရမ်းချစ်ဖို့ကောင်းတယ် bye bye good night ပါရုပ်ဆောင်နေပါ okay bye bye good night bye let's see